แต่เวลาจะทบทวนได้สิบเอ็ดชั่วโมงกูกูยิ่งพอจ้ะเราสองนี่เนี่ยมูเซียมอยู่เนี่ยเจริญเจริญก็ใจเมาอันกูจ้ามีจ้าล้มยาวยืดจำรอที่อันนี้เนี่ยก็โนยบาคนยันเนี่ยมันน่ากูไหนเว้นจะมาลายพันสีตัวแค่บาร์เลยสิกาวสีเนี่ยจ้ามีจ้าล้มยาวยืดจำรอที่อันนี้ดูฮะโนยบาต้องยันเนี่ยก็สบายดอน้ำคำยืดตัวแต่เส้นสักคนสิ้นยีมีเต็งได้ไปกูพอสองอย่างกันเนี่ยน้ำคำยืดบนเนี่ยอันนี้จะไว้ปีตุนทางจอละก็เนี่ยกูเปลี่ยนชีวิตเต็งชาวเนี่ยจะยาบาร์เลยအဲ့ဒီထွက်ပြေးလာတဲ့စစ်ပေးဆောင်တွေကိုရရွာဒေတာကပီတူတွေဟာကိုတူကိုထားနဲ့ဆောက်ရှောက်ပေးနေကြပါတယ်။အဲ့ဒီထဲမှာအသက်35နှစ်အရွယ်စိုင်းမောင်းအန်ကလည်းစစ်ဆောင်တွေကိုကူညီပေးနေတဲ့တူတူဖြစ်ပါတယ်။ဖန်စီတွားပေးအခုနိုဝင်ဘာ10ရက်နေ့အထိ24နိုင်ကျော်ကြာစိုင်းမောင်းအန်ကိုဘယ်နေရာမှာထားရှိနေလဲဆိုတော့ကိုမသိရှိရသေးပါဘူး။အစောပိုင်းကိစ္စနဲ့ပတ်သက်ပြီးတော့တားအမျိုးသားလွတ်မြောက်ရေးတက်ပြီးတော့ PSNF TNNA တည်င်းပြန်ကြားရေးရုံးတာဝန်ခံကတော့ဒီတည်င်းနဲ့ပတ်သက်ပြီးမတိရှိရသေးဘူးလို့ရှင်းတဲ့တော်စင်ကိုအခုလိုပြောပါတယ်။ဒီကိစ္စနဲ့ပတ်သက်ပြီးတော့ကျမတို့စီမံပါတည်င်းမမရသေးဘူး။ကျမတို့ပါတည်င်းမှလည်းမတိရသေးဘူး။ဟုတ်ကဲ့ကျမတို့ဘာမှမမတိရသေးတာဆရာ။ဒါပေမဲ့ရှင်းနော်စင်ကနေအောက်ချင်းမြေပြင်ဆက်တွေ့တိရှိရတဲ့တည်င်းချက်ရတော့စိုင်းမောင်းအွန်ကို TNNA ကနေစစ်ဆေးနေတော့ဖြစ်ပါတယ်။အတက်ကတော့မတည်သေးဘူးလို့ပြောဆိုခဲ့ပါတယ်။စိုင်းမောင်းအွန်ဒီနယ်မြေတွင်းပီတူလူထုအချို့ကိုတက်ကြွစွာပါဝင်လှုပ်ရှားနေတဲ့တူတူလည်းဖြစ်ပါတယ်။ကျေးလန့်ကျေးရွာအုပ်စုတွေဆစ်ဆောင်လာနိုင်တဲ့ပီတူတွေကို၎င်းနေထိုင်ရာကျေးရွာတွေမှာခိတ္တခိုလုံနိုင်ဖို့အတွက်ကြိုတင်ပြင်ဆင်မှုများဆောင်ရွက်နေစဉ်မှာ TNNA တပ်ဖွဲ့ကဖမ်းဆီးတွားတယ်လို့လည်းမြန်မာနိုင်ငံလုံးဆိုင်ရာရှမ်းလူငယ်ကွန်ရက် TYN ကလည်းမနေ့ကထုတ်ပြန်ထားပါတယ်။ဆိုင်မောင်းအွန်ဒီမြန်မာနိုင်ငံလုံးဆိုင်ရာရှမ်းလူငယ်ကွန်ရက်ရဲ့ခေါင်းဆောင်အမှုအဖွဲ့ဝင်တဦးအပြင်2019ခုနှစ်ကပင်လယ်မြေမှာကျင်းပခဲ့တဲ့မြန်မာနိုင်ငံလုံးဆိုင်ရာတန်တားပေါင်းစုံလူငယ်ညီလာခံ NEYC ဖြစ်မြောက်ဖို့အားထုတ်ခဲ့သူတဦးဖြစ်ပါတယ်။ဒါ့အပြင်ဒေသတွင်းလူမှုကူညီရေးလုပ်ငန်းကိုလည်းတဆိုင်မမတ်ကူညီဆောင်ရွက်နေသူဖြစ်ပါတယ်။ရှမ်းပြည်မြောက်ပိုင်းကနိုင်ငံရဲ့တကြွလှောက်ရှားသူရှမ်းလူငယ်ခေါင်းဆောင်တဦးကတော့သူဟာစစ်ပေးဆောင်တွေကိုကူညီပေးနေတဲ့တူတူဖြစ်ပြီးတော့လက်နက်ကန်အဖွဲ့အစည်းတွေနဲ့ပတ်သက်ခြင်းမရှိဘူးလို့အခုလိုပြောပါတယ်။ဒီကရလာပြည်ထဲကနေဒီရပိုင်းတွေအထိရှမ်းပြည်နယ်မြောက်ပိုင်းမူစင်မြို့နယ်နဲ့နမ်ခမ်းမြို့နယ်တွေမှာလက်နက်ကန်ပြပခတိုက်ပွဲတွေတော်တော်လေးပြင်းထန်ဖြစ်နေပါလေ။ဒါကြောင့်အခုလိုလူမှုရေးပရဟိတလုပ်ငန်းမှာတက်ကြွဆောက်လုပ်ဆောင်နေတဲ့ဆိုင်းမောင်းအွန်ကသူတည်တာမှာဒီသူများစစ်ပေးဆောင်ကိုလာနိုင်ဖို့အရေးကိုဘုန်းကြီးကျောင်းတွေမှာပြင်ဆင်နေသူရဲ့တွေ့ရမှာခဏတိုင်းနဲ့တက်နေတဲ့အတွက်လာရောက်ပြီးတော့ကိုလိုနိုင်ဖို့အရေးကိုဂျိုးပန်းဆောင်ရွက်နေစဉ်မှာအခုလိုဒီရတာလေးတပ်ဖွဲ့ရဲ့ဖန်စီချင်းကိုခံခဲ့ရတယ်လို့ကျွန်တော်သိရတာပေါ့နော်ဆိုင်းမောင်းအွန်ဟာဒေတာတွင်းလူငယ်ပေါင်းဆောင်ဖြစ်တဲ့အပြင်ယခုလက်နက်ကင်ပိပကတ်ပြမှာပါဝင်နေတဲ့မိတီဖွဲ့စည်းနေမြောက်ပတ်တဲ့ချင်းမရှိပဲလူသားချင်းစာနာတဲ့ကူညီပေးတဲ့လုပ်ငန်းတွေမှာသာဆောင်ရွက်နေဖြစ်ပါတယ်အလားတူကျေးလန့်ကျေးရွာအုပ်စုတွင်ရှမ်းတိုင်းဒေသများဒီမိုကရေစီအဖွဲ့ချုပ် SNND ရဲ့အမှုအလောက်ဆောင်ကော်မတီအတွင်းရေးမှူးအဖြစ်တာဝန်ထမ်းဆောင်နေသူတို့ဖြစ်ကြောင်း SNND ကလည်းထုတ်ပြန်ထားပါတယ်လူမှုကွန်ရက်ပေါ်မှာလည်းစိုင်းမောင်းအွန်အသက်ရှိမရှိဆိုတာကိုယဟန်လူရှိချပြဖို့အတွက်ပြည်သူတွေကလည်းတောင်းဆိုနေကြပါတယ်တဖက်မှာလည်းမိသားစုဝင်ဖြစ်သူတွေကလည်းစိုးရိမ်စိတ်ပူနေကြပါတယ်။တအားဖြင့် SNND နဲ့ TYN တို့ကလည်းစိုင်းမောင်းအွန်ကိုအမြန်ဆုံးပြန်လွတ်လာပေးရန်နဲ့၎င်းတို့လက်နက်ကန်အဖွဲ့အစည်းတွေနဲ့ပတ်သက်မှုမရှိကြောင်းထုတ်ပြန်ရေးသားထားပါတယ်။မနေ့ကစိုင်းမောင်းအွန်ကို TYN နဲ့တဖက်ဘက်ကနေဖမ်းဆီးတွားပြီးတဲ့နောက်ပိုင်းမှာရှမ်းပြည်တော်တက်ရေးပါတီရှမ်းပြည်တက်မတော် SSPP SSA ဘက်ကနေမူဆယ်မြို့နယ်အုပ်ချုပ်ရေးတာဝန်ခံဦးဆောင်ပြီးတော့တပ်သား9ဦးတို့ကဖမ်းဆီးတွားရတဲ့အကြောင်းရင်းကိုမေးမြန်းဖို့အတွက်လမ်းတစ်ဝက်မှာပဲ TNN နေနဲ့ SSPP တို့ထိတွေ့တိုက်ပွဲဖြစ်ပွားခဲ့ပါတယ်။အဆိုပါတိုက်ပွဲအတွင် TNN နေဘက်ကနေ9ဦးတိတ်ဆုံးတွားခဲ့ပြီးတော့ရှမ်းပြည်တော်တက်ရေးပါတီရှမ်းပြည်တက်မတော်ဘက်ကလည်း2ဦးတိတ်ဆုံးတွားခဲ့တယ်လို့ SSPP Info ကနေထုတ်ပြန်ထားပါတယ်။တားပြင် TNNA ဘက်ကနေလည်း SSPP ရဲ့စစ်တုံပန်းတွေကိုတက်ဖြတ်ခဲ့တယ်လို့လည်းရေးသားဖော်ပြထားပါတယ်။တရားကြောင်းနဲ့ပတ်သက်ပြီးနှစ်ဦးနှစ်ဖက်ရဲ့ပြောရေးဆိုခွင့်ရှိသူကိုရှမ်းထောင်တော်စစ်မှဖုန်းဆက်တွေ့ခဲ့ပေမဲ့လည်းပြန်လည်ဖြေကြားခြင်းမရှိပါဘူး။အခုလိုစစ်ကောင်စီနဲ့တိုက်ပွဲဖြစ်ပွားနေတဲ့အချိန်မှာတိုင်းရင်းသားအချင်းချင်းညှိနှိုင်းနိုင်နိုင်ဆောင်ရွက်သွားတဲ့ကြောင်းရှမ်းပြည်တွင်းကနိုင်ငံရေးလှစ်လာတုံ့တက်တူတူကအခုလိုဆက်ပြောပါတယ်။ဒီခုအချိန်မှာကျွန်တော်တိုင်းတိုင်းညီကိုဘောင်နမများအပြင်ပြည်သူလူထုတရက်လုံးကခံစားနေရတဲ့အခက်အခဲတွေဖြတ်တန်းကျော်လွှားနိုင်ဖို့အတွက်ပုံရံတူကိုတိုက်ခိုက်နေတဲ့အချိန်ဖြစ်ပါတယ်ဗျာနော်။အကြောင်းကျွန်တော်တို့အချင်းချင်းကြားမှာလည်းယခုလိုနော်ကျင်းနေလွဲမမှုတွေနဲ့ဖန်ဆီးခြင်းတွေကိုလည်းကျွန်တော်တို့အတိထားရမှာဖြစ်ပြီးတော့နော်အချင်းချင်းကြားမှာညီညီနိုင်နဲ့ကျွန်တော်တို့ဆောင်ရွက်သွားဖို့ညီတော်မရည်ကြည်ပါလေ။အဆိုပါတိုင်းဒါလက်နက်ကင်တပ်ဖွဲ့တစ်ခုဒီစစ်ရေးပဋိပက္ခသုံးတရားဖြစ်ပွားလာပါကဝါထဏချုပ်ရှိရာပန်ဆန်းမြို့မှာတွားရောက်ဖြေရှင်းလေးရှိပါတယ်ကျွန်တော်ကတော့ဇိုက်စင်လင်ပါ